ဘာမမဘယ်နိုင်ငံကတက်တန်းအစီအစဉ်လဲသူတို့ရဲ့အစားအသောက်နဲ့လူမျိုးပုံစံအကြောင်းကိုကျွန်တော်ဆွေးနွေးသွားမှာဖြစ်ပါတယ်။ခေါင်းစဉ်ကတော့တက်ရှိခြင်းရဲ့ရှုဝတ်ချက်များဂျပန်အစားအသောက်နဲ့လူမျိုးပုံစံကိုရှာဖွေကြည့်ဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ channel မှာကြိုဆိုပါတယ်။ကျွန်တော်ရဲ့အသက်ရှင်မှုစက်မှတ်ပွဲကဘာကြီးတွေကိုဖော်ဆင်းလိုက်ကြရအောင်။ဘာမမလူရဲ့တက်တန်းအမြင့်ဆုံးသောနိုင်ငံဂျပန်နိုင်ငံကိုရှာဖွေခြင်းဖြစ်ပါတယ်။အသက်ရှင်ပြီးကျမ်းမာတဲ့ဘဝအတွက်သူ့ရဲ့ရှုဝတ်ချက်ကပါလိမ့်မယ်။သူ့ရဲ့အစားအသောက်နဲ့ဒီလူမျိုးပုံစံကိုလေ့လာကြည့်ရအောင်။နံပါတ်1ကျွန်တော်တို့လိုချင်တဲ့အရာကဂျပန်လူမျိုးသက်ရှိကြီးပုံမြင့်တော်တော်တို့ကြီးနေရာများပဲဖြစ်ပါတယ်။ဂျပန်ရိုးရဲ့အစားအသောက်ကြီးကျမ်းမာရဲ့အထူးကျေးဇူးများကြောင့်အထူးပဲကြော်ကြားပါသည်။ဒီဘဝလုံးဆန်းရံခံစားမှုတော်ဆူရှိကြီးတော်တို့ကြီးအစားအသောက်စိတ်ပိုင်းတစ်ခုများလာဖြစ်ပါတယ်။ပထမ5နှစ်၊ဒုတိယ5လို့ကြောင့်ပုံမြင့်တော်တိပတိအစစ်ကျော်ပါသည်။ဆိုပါမရှိဖြစ်တော့တော့စီများသည်နှလုံးချမ်းမာရေးကိုအထောက်အပံ့ပေးပြီးဒါတရှိယောဂဖြစ်နိုင်ရေးကိုလျှော့ချပေးနိုင်ပါတယ်။မနစ်နနက်စာအဓိကစားသောမီဆိုမီးရေတွင်ပရိုဘိုင်အိုတစ်နှင့်ဒက်စပိုစတဲ့စီများပါဝင်သောကြောင့်အစာချေဖြတ်မှုနှင့်ပုဂံအာဆနစ်ကိုပြင်ဆင်ပေးပါရစေ။နံပါတ်3အစာတောက်ထိ ंछ ုံနိုင်မှုဒလိဂျပန်စားတောက်မှုတွင်အရေးပါသောသက္ကနာမှာပါဝင်ပါတယ်။တင်းငယ်သောအပိုင်းများသည်အဲဒီလိုနဲ့ဒီအပလုံးမျိုးဆက်ကြပြီးတော့အသက်ရှင်နေတာထောက်ပြပါတယ်။ဒီကအလေးချင်းဟာရာဖာအရဟတ်ကြီးကဥတော်အဓိပ္ပာယ်ကမှာ၎င်းတို့80ရာခိုင်နှုန်းပြည့်ပြီးစတော့ပါပြီ။ဒီလေးချင်းစီရောကျော်စားခြင်းကိုတားဆီးပေးပြီးနောက်တော့အစားအစာနဲ့အာဟာရကိုပြည့်တင်ပေးပါတယ်။ဒီခုသူတို့ရဲ့အတတ်ဝင်သောနေထိုင်မှုပုံစံကိုပြလိုက်ကြည့်ကြပါဦး။ဂျပန်နိုင်ငံသည်နေ့စဉ်လုံရိုးလုံဆောင်ရခြင်းကိုလက်လျှော့မှုကိုအားပေးပြီးလျှော့ခြင်းစပင်းစီးခြင်းနဲ့ဥယျင်စိုက်ပျိုးခြင်းတို့သည်ဂျပန်ဘဝ၏မရှိမဖြစ်အစိတ်အပိုင်းများဖြစ်ပါသည်။ကိုယ်နှင့်လှုပ်ရှားတဲ့ခြင်းကပုံမှန်လှုပ်ခြင်းသည်အလုံးစွေသောကျန်းမာရေးနှင့်အလုံးစုံသောကျန်းမာရေးကိုထိန်းသိမ်းပေးပါသည်။နံပါတ်၄လူမှုဆက်ဆံရေးများသည်ဂျပန်နိုင်ငံတွင်အသက်ရှင်ရန်နောက်ထပ်သောတော့ချက်တစ်ခုဖြစ်ပါသည်။တစ်ဖက်၏အခမ်းအနားကဲ့သို့သောလှုပ်ရှားမှုများသည်လူမှုဆက်ဆံရေးအောင်ဆုံးများကိုတိုးပွားစေပြီးစိတ်ပစီမှုကိုဆွတ်ချပြီးသောတက်ရှိသည့်တရှင်သောဘဝကိုဖြစ်စေပါသည်။ဂျပန်နိုင်ငံ၏တက်ရှိခြင်းသည်တိုင်ကောင်းခြင်းများသာမဟုတ်ပါသူတို့ရဲ့ထူးခြားရဲ့အစားအသောက်ရွေးချယ်မှုနေထိုင်မှုပုံစံနဲ့လူမှုအသံရောင်းရဲ့ခံစားချက်တွေကြောင့်ဖြစ်ပါတယ်။ဒါကြောင့်ဆူရှိကိုရသာရှိရှိစားတာပဲဖြစ်ဖြစ်ဟာရာဟာရှိမှုကိုလက်ကျင်တာပဲဖြစ်ဖြစ်ဂျပန်ရဲ့ရှုဝတ်ချက်ကနေရှေးလျားပြည်ပြည်စုံတဲ့ဘဝအထိတည်ယူနိုင်ရည်ကတော့အများကြီးရှိပါတယ်။ဂျပန်နိုင်ငံ၏အစားအသောက်နဲ့လူမှုပုံစံများမှာတစ်ဆင့်ဒီဗီဒီယိုနဲ့ကျွန်တော်တို့နဲ့အတူပါဝင်တော့ဒီစီဒီအားလုံးကိုကျေးဇူးတင်ပါတယ်။ဒီဗီဒီယိုကိုသိနေတဲ့ပါကဘဝတော်ရှိဆက်ဆံမှုရှိသောဒီချက်မှုနဲ့ဒီမျိုးမှုပုံစံများကိုစူးစမ်းလေ့လာရင်ကျေးဇူးပြုလို့ like and share ကိုပြန်ပြီးတော့အားလုံးပဲစမ်းတော်ပြင်တဲ့ဘဝကိုပြန်ဆိုင်နိုင်ကြပါသည်။